ရင်းရင်းဖခင်ဆရာကြီးတခင်ကိုရမိုင်းကွယ်လွန်ခြင်း၄၈နှစ်မြောက်နှစ်ပတ်လည်ခမ်းနားကိုရန်ကုန်မြို့ရွှေဘုံတိုင်းမှာရှိတဲ့တော်ဝင်နေစီစားတောက်ဆိုင်တိရိခမမှာ2012ခုနှစ်ဇူလိုင်လ23ရက်နေ့မနက်7:00နာရီကစတင်ကျင်းပခဲ့ပါတယ်။အဲ့ဒီခမ်းနားကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်နိုင်ငံအဖွဲ့ဝင်များ88မျိုးဆက်ကျောင်းသားကောင်းဆောင်များဝိုင်းနိုင်ငံရေးသမားဟောင်းကြီးများစာပေနုပညာရှင်များနဲ့ဆရာကြီးကိုချစ်ခင်လေးစားတဲ့ပရိသတ်အယောက်800ကျော်တက်ရောက်လာခဲ့ကြပါတယ်။ဝိသားလေးလို့ပြောမှာမဟုတ်ရဘူးလို့ဆိုတော့ဒါဆရာကြီးနဲ့လူဆရာကြီးရဲ့စာပေကြီးဆရာကြီးရဲ့လူတွေလူတွေတက်လာထားတဲ့ဘောလာရှင်တန်ကြီးအခမ်းအနားမှာအာဇာနည်ကောင်းဆောင်များနဲ့နေချက်ဆန့်ကျင်ရေးဒီမိုကရေစီရေးအတွက်အသက်ပေးခဲ့ကြတဲ့ရဟန်းရှင်လူကျောင်းသားပြည်သူတွေအတွက်တမနစ်ငြိမ်သက်အလေးပြုခဲ့ကြပါတယ်။ဒါဆိုလို့ဒီတော့ဘုရားဆရာတော်ကအာဇာနည်ကောင်းဆောင်ကြီးများလေးပြုအရင်ကခစ်တရာတမချိုဖွဲ့မှငြိမ်းချမ်းရေးတည်တည်ချင်းနဲ့ပြောပြပြီးဆရာကြီးတခင်ကိုရောမိုင်းကွယ်လွန်ခြင်း48နှစ်မြောက်ဖြစ်ပြေးပို့တဲ့တဝင်းလာရင်းနဲ့မှဆရာဒဂုံတာယာရဲ့တဝင်းလာကိုဆရာမကြီးဒေါခင်ဆွေဦးကဖတ်ကြားခဲ့ပါတယ်။အပြင်ရဲ့ရှိသူနဲ့ပြင်ရဲ့မန်းသူတို့ဆမ်းရတဲ့ရှိရတယ်။သူကအပြင်ရဲ့မန်းသူတို့လက်ကကိုကြောင့်အပြင်ရဲ့မန်းသူတို့ကအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆန်းစုကြည်ပေးပို့တဲ့သတင်းတော်ကိုတော့ဆရာဖြာဖို့နေလုံးမှဖတ်ကြားခဲ့ပြီးတဲ့နောက်အဲ့ဒီခန်းနာကိုတက်ရောက်လာတဲ့သူတွေကဆရာကြီးအတွက်အမှတ်တရစကားတွေကိုတည်တည်ပြောကြားခဲ့ကြပါတယ်။ဆရာကြီးဖြစ်ကိုမိုင်းဖွဲ့တော်ဒေသတော်ပါဒီပါဒေသရှင်ကြီးဆရာကြီးဖြစ်တော်ကြီးနိုင်ငံချစ်ကြီးများလေညာကြီးချစ်မြတ်လူများဒီလိုမှမပြေရဆရာကြီးစိတ်ကြမ်းများရှင်းမှပြပါဆရာကြီးကျေးဇူးဆရာကြီးဆုံးမပေါ်ပါများဒီရတယ်ဘုရားဆုကြည်အားလုံးကျေးဇူးပါဘုရားရှင်ခါရမီနေပါ့ဘယ်ဆောင်းဘူပါနော်ကျွန်မအမိန့်တာဒါကဒါကအာဒံကြီးခလာဘုရားမင်းသမီးတွေအာဒံကြီးဘုံမကြီးဆိုအမေကဒီကိုပုံအဲ့ဒါကဘာလဲဆိုရင်ဒီခန္ဓာနဲ့ပြပါတယ်ဟာမမိလို့ပြပါတယ်ဆိုတော့ညဒါပေမဲ့ကျွန်တော်မလဲပြောတယ်ခန္ဓာပြပါတယ်ဆိုလို့ပါပြပါနိုင်လို့တဲ့အကြောင်းရှိရဲ့အဲပြပါနိုင်ရဲ့ဘုံတွေကြီးရှိရဲ့ကျောင်းသားတွေတော့ဒီလိုရဲ့ဝိညာဉ်ထောက်ခံမှုရှိတယ်ဆိုတော့ဒါကျွန်တော်မမိနိုင်ဘူးဆိုတော့အထူးကြောက်ရလို့ဒီလိုဆိုတော့ကျောင်းတွေကွမ်းလွန်ချိန်မှာအသက်89နှစ်ရှိပြီဖြစ်တဲ့ဆရာကြီးတခင်ကိုရောမိုင်းဟာကလေးဘဝကလေးကတီဘောမင်းပါတော်မူတာကိုတွေ့မြင်ခဲ့ရပြီးတဲ့နောက်ငယ်ချက်ဆန့်ကျင်ရေးနဲ့လွတ်လပ်ရေးအတွက်တိုက်ပွဲဝင်ခဲ့ကမြမစာပေပညာရှင်၊ကဗျာဆရာ၊တမိုင်းဆရာ၊သတင်းစာဆရာဘဝမှာစောင်းမကဗျာ၊လေချိုဒီကပေါင်းများစွာကိုရေးသားခဲ့ပြီးငြိမ်းချမ်းရေးနဲ့လွတ်လပ်ရေးအတွက်အစဉ်တစိုက်တိုက်ပွဲဝင်ခဲ့ကပြည်ပငြိမ်းချမ်းရေးဖွဲ့ဖျက်သိမ်းလိုက်ပြီးဆိုတဲ့သတင်းစာအတူလေးကိုဖတ်ရှုမိတဲ့အချိန်ကစပြီးအေးရတဲ့လေက1964ခုနှစ်ဇူလိုင်လ23ရက်နေ့ကြာသပတေးနေ့မှာကွယ်လွန်အိဆာရောက်ခဲ့တာအခုဆို48နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်ရှင်။